နေကောင်းရဲ့လားလို့ငါလေးခဏခဏမေးတာဆိုရင်လို့ပါကွာအပေါ်စကားလည်းမဟုတ်ပါတကယ်ကိုတန်မိုးထားတာငါဘဝမှာနင်ဟာအရေးပါလို့နာဘယ်ပဲရင်ပဲတစ်ဆက်ဆက်နာကျင်အောင်ရိုက်ခက်ခံရလေအယိုးကငါချစ်ထော်ရတဲ့တရက်ပူမှာမင်းကြောင့်နေတိုင်းတွေ့နေတာယူမတတ်အောင်ပဲချစ်တာပါမင်းကြောင့်ရတိုင်းတွေ့နေတာဆိုရအောင်ပဲချစ်သူပါမင်းဘက်ကိုတော့လေးတော့ငါလေးတွေ့တယ်လို့ငါကို